အားလုံးမင်္ဂလာပါရှင်။မိုင်းစတောင်မြန်မာရဲ့စေတို့အကြောင်းအစစင်ကနေပြန်လည်ကြည့်ဆူလိုက်ပါတယ်။ဒီတစ်ခါမှာတော့ဘောလီဝုဒ်ဘက်ကိုလဲပါမယ်။အားလုံးနဲ့ရင်းနှီးပြီးတော့အားလုံးလည်းချစ်ကြတဲ့ဘောလီဝုဒ်မင်းသမီးလေးကက်ထရီနာ ကိဖ်နဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းမဲ့အချက်လေးတွေကိုမျှဝေပေးသွားမှာဖြစ်ပါတယ်နော်။ ဒီစီလေးမစခင်မှာမိုင်းစတောင်မြန်မာရဲ့စေရုအကြောင်းအစစင်နဲ့ပတ်သက်လို့အမားလေးတွေပါသွားရင်လဲကြိုးပြီးတော့တောင်းပန်ချင်ပါတယ်။ကက်ထရီနာကိုထောင်ကိုရာ89ခုနှစ်ဇွန်လ16ရက်နေ့ကဟောင်ကောင်မှာမွေးဖွားခဲ့တာဖြစ်ပါတယ်။အဲ့ဒီတုန်းကတော့ဗြိတိသျှဟောင်ကောင်ပေါ့နော်အသက် 39ခုနှစ်ရှိပြီဖြစ်ပြီးတော့ပေါ်လီဝုမှာအနုပညာရှင်အမြင့်ဆုံးရတဲ့မင်းသမီးတွေထဲမှာတူဦးပါဝင်ဖြစ်ပါတယ်။ကက်ထရီနာကဗြိတိသျှနဲ့အိန္ဒိယရောထားတဲ့ကပြားမလေးဖြစ်ပါတယ်။မောင်နှမခုနှစ်ဦးရှိပြီးတော့အမ13ယောက်မောင်နှံယောက်နဲ့အကိုတယောက်ရှိပါတယ်။အသက် 14နှစ်မှာမော်ဒယ်လုပ်ဖို့အတွက်စတင်ကန်လန်ခံခဲ့ရပါတယ်။ငငယ်တုန်းကတော့မိခင်ဖြစ်သူကအိမ်မှာပဲဟောမ်စကူးတင်ကြပေးခဲ
Swiss are mushi so mutami pi, nan is a tie, the macangayavare, superbawada, she came as so in all, Luria sego, pachene, loop yoking bari. Natasa Bollywood deo sound mina, salmon cannot do any bari, Lashitile, a chitwe came in is a pite lu diavareno. Tagaro, Bodile yam my bio, Bollywood ma, nubinati, a mean song yare, minami do pite. Katrina Kaif ne patalo se we sa sia kaung ne achali ri ko mya we pike ra phit par de. Naw la me se ri ro chaung a sin sin ma le tacha anu pinya shin ne ye a chaung ne ko chou sa pyo tin sat pe twa au ma mo lo saung myo ji shu a pe ja ba aw shin. Jisu tin ma de shin.